တခါတလေကြာရင်ကိုကြုံတွေ့ရတဲ့အခြေအနေတွေကိုတုံ့ပြန်တဲ့အခါဒီကိစ္စနဲ့ပတ်သက်ပြီးကိုဘယ်လိုခံစားရလဲဘယ်လိုဖြစ်စေချင်လဲဆိုတာတော့မစင်စားမိပဲအလိုလျောက်ထုံးစံတိုင်းတုံ့ပြန်လိုက်ကြပါလေတကယ်တော့ကိုတကယ်သိဖို့ဆိုတာကိုအတွင်းစိတ်ရဲ့အနက်ရှိုင်းဆုံးနေရာထိတည်တည်ချာချာမြင်အောင်ကြည့်ဖို့လိုပါတယ်ကိုအတွေ့ကိုခံစားချက်ကိုတုံ့ပြန်မှုတွေကိုမြင်အောင်ကြည့်ရမှာပါကိုခံစားချက်တွေရဲ့စနက်မိစားကိုတည်နာလေဖို့ဆိုတာကလည်းကိုတီးဖို့အတွက်အရေးကြီးတဲ့အရာတစ်ခုဖြစ်ပါတယ်ဘယ်အရာကငါ့ကိုစိတ်ဆိုးစေတာလဲစိုးရိမ်တော့ကဖြစ်စေတာလဲဝမ်းနည်းစေတာလဲပျော်ရွှင်စေတာလဲဒီအရာတွေကကိုယ်စိတ်ကိုကြိုးကင်နေတာဖြစ်တဲ့အတွက်ဒါတွေကိုကောင်းကောင်းကြီးသိနာလေဖို့လိုအပ်ပါတယ်အဲ့ဒီအရာတွေကိုကိုကသိနေတဲ့အခါသူတို့ကိုကလိုတလိုပဲ့ကင်ပြီးကိုယ်စိတ်ခံစားချက်တွေမှာချဲ့လေခွင့်မပေးတော့ပါဘူးကိုသိခြင်းဆိုတာကိုအားတာချက်အားနေချက်ကောင်းကွက်ဆိုးကွက်တွေကိုအမှန်တိုင်းသိမြင်ပြီးကိုပြောပြနေတာပါတချို့စကားတွေကခွန်အားဖြစ်စေသလိုတချို့စကားတွေကကိုသိငယ်စေပါတယ်ကိုအမှန်တိုင်းသိရတာတိတ်တော့မလွယ်လှပါဘူးတလုံးမတိဟန်ဆောင်နေခဲ့တဲ့အရာတွေကိုလိန်လာခဲ့တဲ့အရာတွေကိုအမှန်တိုင်းသိမြင်နားလည်လက်ခံရတာပဲဖြစ်ပါတယ်ကိုယ့်ရဲ့ပြစ်နာစာတွေပေါ်မှာအကြောက်တရားကင်းနဲ့အကောင်းဆုံးတောက်ပနိုင်အောင်တည်ဆောက်ရမှာပါကိုယ့်အားနေချက်ကနေအားတာချက်ဖြစ်လာမဲ့အလားအလာတွေကိုချရေးပါပြောင်းလဲသွားအောင်ကြိုးစားပါကိုတည်ခြင်းအတွက်နောက်အရေးကြီးဆုံးတစ်ချက်ကတတိရှိမှုပါပဲကိုစိတ်ခံစားချက်ကိုတုံ့ပြန်မှုကိုအပြုမှုကိုအတွေ့စတာတွေကိုတတိနဲ့ကြည့်ပြီးတည်နာလဲဖို့လိုအပ်ပါတယ်ကိုပြောလိုက်တဲ့စကားအတန်ထားဟန်ပန်မှုရာစတဲ့တပားသူကိုဘလို့ဆက်ဆံလိုက်တယ်ဆိုတဲ့အခြေအနေတွေကိုလည်းတတိနဲ့သိနေဖို့လိုအပ်ပါတယ်ကိုဆက်ဆံပုံကတပားသူပေါ်ဘလို့တက်ရောက်သွားလဲဆိုတာလည်းနားလည်ဖို့လိုအပ်ပါတယ်ဒါတွေကိုနားလည်တဲ့အခါလူမှုဆက်ဆံရေးမှာပိုလေးနဲ့တဲ့ဆက်ဆံရေးမျိုးဖြစ်လာမှာပါကိုတည်ခြင်းဆိုတာကကိုဝေဖန်ဖို့ထင်မြင်ချက်ပေးဖို့မဟုတ်ပါဘူးစူးစမ်းလေ့လာဖို့ပါငါလူကောင်းပဲလူဆိုးပဲလို့ဝေဖန်နေမဲ့အစားငါဘာလို့ဒါကိုလုပ်ခဲ့တာလဲဘာလို့ဒီလိုခံစားနေရတာလဲအဲ့ဒီလိုစူးစမ်းလေ့လာပြီးကို့အကြောင်းကိုသိအောင်လုပ်သင့်ပါတယ်အတွေ့အကြုံတိုင်းမှာသင်ခန်းစာတွေရှိပါတယ်ကို့အတွင်းသဘောကိုသိမြင်နိုင်ဖို့ဆိုတာကလည်းတိတ်ဆိတ်ငြိမ်သက်နေမှာပဲရမှာပါဒီရှုပ်ထွေးစုညံနေတဲ့လောကကြီးမှာကို့အတွင်းစိတ်ကပြောတဲ့စကားတွေကိုကြားနိုင်ဖို့မလွယ်ကူပါဘူးကို့အတွင်းစိတ်ကပြောတဲ့စစ်မှန်တဲ့စကားတွေကိုကြားနိုင်ဖို့တိတ်ဆိတ်ငြိမ်သက်မှုလိုအပ်ပါတယ်တရားထိုင်ရင်ပဲဖြစ်ဖြစ်နေ့စဉ်မှတ်တမ်းရေးရင်ပဲဖြစ်ဖြစ်တယောက်တည်းတိတ်ဆိတ်တဲ့နေရာမှာကိုပြန်လဲသုံးသပ်ရင်ပဲဖြစ်ဖြစ်ကို့အတွင်းကအတန်ကိုနားထောင်သင့်ပါတယ်တိတ်ဆိတ်ငြိမ်သက်မှုကကိုယ့်ရဲ့စစ်မှန်တဲ့တန်ဖိုးထားမှုအိမ်မက်မျှော်လင့်ချက်ကိုယ့်ဘဝကိုလမ်းညွှန်ပေးတဲ့နှက်ဆိုင်တဲ့အသိဉာဏ်တွေကိုရှင်းရှင်းလင်းလင်းသိမြင်စေပါတယ်ကိုတည်ခြင်းဟာငါမှရွေးချယ်နိုင်ခွင့်ရှိတယ်ဆိုတာကိုနားလည်စေပါတယ်တွေးကြုံလာရတဲ့လောကဒဏ်ကိုဘယ်လိုရင်ဆိုင်မလဲတပားသူကိုဘယ်လိုဆက်ဆံမလဲငါဘယ်လိုလူလဲဆိုတာကိုရွေးချယ်ပိုင်ခွင့်ရှိတယ်ဆိုတာနားလည်စေပါတယ်ကိုယ်စိတ်ကိုယ်ဆန္ဒကိုယ်ယုံကြည်မှုတွေနဲ့ကိုယ့်ဘဝကိုတည်ဆောက်ပြီးကိုယ့်ဘဝဇာတ်ကြောင်းကိုကိုယ်တိုင်ရေးဖို့တတ္တိတွေခွန်အားတွေရရှိစေပါတယ်အခြေအနေတွေရဲ့အောက်မှာပုတ်သွင်းခံရတဲ့ဘဝမျိုးမဟုတ်ပဲကိုယ်စိတ်နဲ့ကိုယ်ရှောက်လန်းနေတဲ့အတိတ်ပဲပြေးသွားတဲ့ဘဝမျိုးကိုတည်ဆောက်နိုင်မှာပါစစ်မှန်တဲ့ပျော်ရွှင်မှုကိုခံစားခြင်းရင်ကိုယ်စိတ်ကိုနားလည်အောင်လုပ်ပါ